yeah nite yak the twae amyeone me nga shin tan ne ma kurai mu ye tachin le de o chai de pritat de ya aku naw pai ma so lo shin kurai mu ne ko ni do da atan le lite de naw ko kurai mu ye atan ne ko ni do tyo saung chat le yo le twae pi lo tabo cha cha de no ဒီအတွက်ကြောင့်မလို့ကျွန်တော်မေးခြင်းနဲ့မေးခွန်းလေးရတော့ကိုရီမိုးအားကိုနေတိုးနဲ့ဒီလိုအမှုပညာလုပ်ငန်းတွေဆက်ဆက်ပြီးတော့လောက်ကင်ပြစ်နေတဲ့အကြောင်းလေးလည်းပြောပြပေးစေချင်ပါတယ်။ဟုတ်ကိုနေတိုးနဲ့ကဟိုပါပေါ့နော်ညီကိုတွေလိုမျိုးဖြစ်တယ်လေသူနဲ့ကျွန်တော်နေရညီကိုတွေလိုဖြစ်ရတဲ့အတွက်ကြောင့်မလို့သူ့ရဲ့ဒီဗီဒီယိုရုပ်ရှင်ဇာတ်ကားတွေတော်တော်များများမှာကျွန်တော်ဆိုခွင့်ရတဲ့အတွက်လည်းအဲခုံယူတယ်ပေါ့နော်ကျင့်တတ်တယ်ပီတီဖြစ်တယ်။အဲသူ့ရဲ့ဒီဗီဒီယိုဇာတ်ဝင်ဒေးတွေရုပ်ရှင်ဇာတ်ဝင်ဒေးတွေเออไอ้มาจนสุเยสุเยเนี่ยก็มาจนเยดิ vocal ป้ายสายอ่ะแลบาเป้ๆๆตลอด practice ดิยะละแค่เด้ไอ้ด้วยจอมรู้แหละโหเจซุดินเลยบ่เนาะโหนอกบีบลูคอมเลยสรแล้วดิอขวยดิตูเนี่ยลบผิดตัวได้สรแล้วอดิก็จนเราก็ดิปริตัตกูฉิดแต่ใส่บ่เนาะตําโบทาได้ไอ้ใส่ตัวจอมตาจนเราเนี่ยหยอกก็ดิซาวินดีดิสรแล้วอกางซงดิลบเด้သူဆိုရင်လည်းပဲသူအလုပ်ကိုလည်းသူအားကိုတေချာလုပ်တယ်သူတကယ်လည်းဟိုအလုပ်ကိုတံပိုးထားတဲ့လူတယောက်ဖြစ်တယ်စူးစမ်းလည်းစူးစမ်းတဲ့လူတယောက်ဖြစ်တယ်အဲ့ဒါကြောင့်မလို့နောက်ပြီးသူနဲ့ကျွန်တော်နဲ့အဲဂျူရဲ့ဘောနော်အခွေတစ်ခွေအာဖန်ဇေးရှင်ဖန်ဇေးရှင်ဆိုတဲ့အခွေတစ်ခွေကျွန်တော်တို့ထွက်သေးတယ်အော်ဒီယိုစီဒီပဲထွက်တယ်အခွေလေးကလည်းအဲဗီဒီယိုဇာတ်ဝင်ဒီတွေတော်တော်များများထည့်ထားတဲ့သချင်းပါတယ်အစ်စ်ကလေးတွေကတော့တဘုံနှစ်ပုတ်လောက်တော့ပါတယ်အဲ့ဒီမှာဘယ်တော့ပုတ်လောက်ဆိုပေးပြလဲသူရဲ့ဇာဝင်တဲ့နေမှတ်မိသေးလားမသိဘူးသူဇာဝင်ဒေးတွေကျွန်တော်အများကြီးပဲဟောပုတ်ရာနဲ့ချီလို့ရှိမှတင်းနေကျွန်တော်မမှတ်မိတော့ဟုတ်ကဲ့အဲ့လိုပရိသတ်တွေကကိုနေတိုးရဲ့ရုပ်နဲ့အကိုရဲ့အတန်းနဲ့ကိုရင်းမိုးရဲ့အတန်းနဲ့လိုက်တယ်လို့ဆိုပြီးတော့တော်တော်များများပြောကြတယ်လေကိုကိုတိုင်းရောအဲ့လိုမျိုးထင်မိလားမသိဘူးထင်ပါတယ်ကျွန်တော်ကိုတိုင်းလည်းအဲ့လိုထင်ပါတယ်အဲ့တော့သူတရုပ်ဆောင်တဲ့အခါမှာဆိုလဲသူကျွန်တော်ရဲ့ဒီစူတဲ့ပုံစံပုံပန်းတန်အတိုင်းကိုသူကလှုပ်သွားတာဆိုတော့ဟိုအရန်လဲသူကဟိုတော်တဲ့လူတယောက်ဖြစ်တယ်ကြည့်လိုက်တဲ့အခါမှာအရန်ဟိုပါဘောတော့ဖီးဖြစ်တယ်လေအရန်ကျိန်တတ်တယ်လေနော်တေယုဆောင်ဝါရာတို့ဒီဇလန်ရဲ့တံပိုးပါညာအားလို့တချင်းအဝင်ထွက်ပါညာအားလုံးကနားထောင်လိုက်တဲ့အခါမှာပြည့်စုံတယ်လေဟောစစ်သက်ရောက်ပြီးတော့လူညာအတူတူလှူရှာဖို့အစီအစဉ်နေရှိမှာဆိုလဲပြည့်သက်ကြီးပြောပြပေးပါဦးရှိပါတယ်နောက်ပိုင်းတွေကြတော့လေဒီဥမာကျွန်တော်ရဲ့ MTV ရဲ့ကူရေးလေးတွေမှာဆိုရင်လေဒီအခွေမှာကျွန်တော်တအားဟွာပေါ့နော်ဘယ်လိုခေါ်မလဲဟို strap တွေနည်းနည်းများတယ်ပေါ့နော်များတဲ့ပုံမှာကျွန်တော်ရိုက်ကူရေးဘာညာဆိုလဲကိုယ့်ကိုယ်အဲ့လိုမျိုးပေါ့နော် trader နဲ့ကျွန်တော်စဉ်းစားရင်းနဲ့တွားရင်းလာရင်လောက်ရဲကရင်နဲ့ကျွန်တော်သူ့ကိုခေါ်ဖို့မေ့ပါတယ်ဒီအခွေမှာတော့ကျွန်တော်ပါတော့ကျွန်တော်သူ့ကိုမေ့ပါတယ်ဗျာအမမေ့ပါတဲ့ခါအမသူမန်အောင်သွားမို့ဆိုပြီးတော့ကျွန်တော်ဖုန်းဆက်လာအောင်အေးတဲ့ကျွန်တော်တို့တဲ့အဲ့နေမန်အောင်သွားမယ်နော်တဲ့ခင်ဗျာโอเคတယ်မလားတဲ့အားလို့ရှင်နော် like ခဲ့ပြင်းနော်ဗျာအော်ယူပြီးလိုက်မယ်ဟာဗျာကျွန်တော်ခုမှတတိရတယ်ဗျာလို့ကျွန်တော်ဗျာဟိုကျွန်တော်ခွေရက်ကွေးတွေပြီးသွားပြီဗျာကျွန်တော်မင်းသားကိုခေါ်မို့ကျွန်တော်မေ့သွားတယ်ဗျာဟောဟာလာအော်အေးရပါတယ်တဲ့အဲ့လိုကျွန်တော်တကယ်လုံးဝမေ့သွားတာဗျာဒါဘာကြောင့်ကျွန်တော်အဲ့ဒီဟာကြီးကိုကျွန်တော်ခေါင်းထဲမှာပေါ့နော်ထည့်ထားပြီးတော့မှဘယ်လိုခေါ်မလဲဟိုတအားလဲဟိုဟာပေါ့ကိုယ့်ဟာကိုလှုပ်တဲ့ခါကျတော့လေဘယ်လိုခေါ်မလဲမေ့သွားတာကြံတဲ့ဟာလေသူတတိကိုမရတော့တယ်ရတော့လို့ဖြစ်သွားပြီးတော့သူဖုန်းဆက်လာတော့ဟာသူတတိဟာပြီးသွားပြီလေရက်ကွေးဘာမှမရှိတော့ဆိုတော့အဲ့တော့ promotion ကြတော့လဲဘာပြောတော့လာခဲ့ပြီတော့လို့သူပြချော့ရတယ်ရက်အခုညတောင်းသူနဲ့ဆက်ပြီးတော့ချိတ်ဆက်မိတဲ့ပုံလေးကိုလည်းပြန်ပြီးပြောပြပေးပါဦးသူနဲ့ဘယ်တော့အူဆုံးချိတ်ဆက်မိတဲ့အခန်းကဏ္ဍလေးကဟိုပါဘော trader ကိုဝင်းတွန်းတွန်းကနေပြီးတော့မှဒီလာမီတစ်ပင်ဆိုတဲ့အဲ့ဒီချင်းလေးအဲ့ဒီဇကာပေါ့နော်လာမီတစ်ပင်ဆိုတဲ့အဲ့ဒီဇကာလေးရက်ကွေလောက်ရာနေပြီးတော့မှကျွန်တော်တို့ဒီဟိုဟာပေါ့ဒီစူးလေကဒီရုပ်ရှင်ရုပ်ပင်းသားလေးက coffee aroma ဆိုတာရှိတယ်ဟုတ်ကဲ့ဟုတ်ကဲ့အရင်တော့ဟုတ်ကဲ့ပါအဲအဲ့မှာကျွန်တော်တို့ဆိုဖြစ်ဖြစ်အဲအဲ့မှာကျွန်တော်တို့ဆုံဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့စကားပြောဖြစ်ကြတယ်အဲ့မှာအဲ့ဒီချင်းအတွက်အဲ့ဒီဇကာအတွက်လိုချင်တဲ့ဟာလေးတွေကျွန်တော်တို့ပြောဖြစ်ကြတယ်ဆိုဖြစ်ကြတယ်အဲ့ကနေစပြီးတော့မှအဲ့ကနေတောက်လျှောက်ကျွန်တော်တို့လက်တွေဖြစ်သွားတာအဲ့ဒီမှာအခုချိန်ထိပဲဟုတ်ကဲ့ပါဟုတ်ကဲ့ပါနောက်တစ်ခုကအခုအမှုပညာလှူရှားနေနေပဲကိုလှုပ်ချင်တဲ့တခြားအမှုပညာနဲ့မဆက်ဆက်တဲ့ဝါသနာတွေဆိုရင်ဘာဖြစ်မလဲသူခုလာတော့စစ်တိုက်တာတွေစစ်သားလုပ်ရတဲ့ဝါသနာပါပဲတခြားတော့ဘာတွေဝါသနာပါလဲမသိဘူးခြားဝါသနာပါပါလဲဆိုတော့ကျွန်တော်အဲ့လိုမျိုးစီးပွားရေးပါတယ်ကျွန်တော်လှုပ်တာလေးဝါသနာတော့ရှိလာတယ်ပေါ့နော်နောက်ပိုင်းပါပါအခုအရင်တော့ဟာတာစိတ်မစားအောင်
เอ้ยငွေချင်းမင်းစီးပွားတွေပဲလုံးသိနေနော်မင်းလုံးအောင်မဲပါ냐ဆယ်ဟဲ့စီးပွားကြောင်းပြောနေငါဂီတကိုလုံးရဲ့ချိန်မှာငါ one way ပဲသွားမယ်ငါရဲ့ focus ကပြတ်သားရမယ်ငါဘယ်ဟာမှငါမရောထွေးဘူးအဲကျွန်တော်အဲ့လိုတင်းခံခဲ့တယ်ဟုတ်ကျွန်တော်ကအဲ့လိုမျိုးလှုပ်လိုက်တဲ့အရာတစ်ခုအတွက်ကျွန်တော်ကဒါဆိုဒါပဲကျွန်တော်လှုပ်တာအဲ့တော့ကျွန်တော်ကဒီတချင်းဆိုတဲ့ဒီအလုပ်ကိုကျွန်တော် professional အဖြစ်ကျွန်တော်ရွေးချယ်လိုက်တဲ့အခါမှာဒီတချင်းနဲ့ပတ်သက်တဲ့အရာတွေကျွန်တော်လေ့လာတယ်ပေါ့နော်ဒီ vocal နဲ့ပတ်သက်တဲ့အရာတွေကျွန်တော်လေ့လာတယ်ကျွန်တော် guitar တွေဘာတွေဆိုလဲကျွန်တော်အဲ့လောက်မလေ့လာဘူးကျွန်တော်ဘာကြောက်လဲဆိုတော့ကျွန်တော် guitar တီးဆောင်မှုမဟုတ်ဘူးကျွန်တော်တချင်းဆိုဖို့အတွက်အဲ့တော့ကျွန်တော်အတန်ပိုင်းဆိုင်ရာဒီတချင်းတွေနဲ့ပတ်သက်ပြီးတော့မှဒီဘလို့လောက်ရမလဲအဲ့ဒါလေးကျွန်တော်လေ့လာတယ်အဲ့ဒီအချိန်မှာကျွန်တော်ကြံတာဘာမှမစဉ်းစားဘူးဟုတ်ကဲ့ပါ